မင်္ဂလာပါတဲလေးတို့ရေမုံတီစားမယ်ရှင်မုံတီမစားပြရတာတော်ကြတဲလေးအရန်နေမှလည်းစားချင်နေတဲလေးဘာဖြစ်လို့မစားပြရလဲဆိုတော့တဲလေးမအားဘူးတဲလေးဈေးတွေလည်းမတော်ရတာဖြစ်တဲ့အတွက်ကြောင့်မို့တဲလေးတို့ရေအဲ့ဒါကြောင့်မစားရတော့စားချင်တာတော့တော်ကြပြီတဲလေးထုံးစံတန်းပဲနေချင်းတော့တဲလေးတို့နော်မုံတီခရီစီဆိုတော့လေတဲလေးတို့ရေအရန်နေမှကြိုက်တယ်ကားကောင်ပါဝင်အမုံတီတခါစားနေချင်းပဲတဲလေးမုံတီအရန်ကြိုက်တာကျုပ်မကျုပ်နဲ့မုံတီနဲ့လာမုံတီရောရှင်းကြီးကတော့တီးတန့်ဝယ်လာတယ်နော်အသေးလေးတို့နော်ကိုကလေဆိုင်ထဲမှာဆိုရလေအဲ့လိုမျိုး9ပွဲ10ပွဲ10ပွဲလောက်ထိမှစားလို့ဝါတာဖြစ်တဲ့အတွက်ကြောင့်မို့လို့သေးလေးအဲ့ဒါကြောင့်အကြီးကိုလေအသေးလေးတို့ကြီးတီးတန့်ဝယ်လာလိုက်တယ်နော်အသေးလေးတို့နော်အဲ့ဒါမှစားဝါတယ်လေနော်မဟုတ်ဘူးဆိုစားမဝါဘူးအသေးလေးတို့ကြီးဒါကတော့သူ့အကြီးပါရှင်အကြီးကောင်းမကောင်းမပြောပါနဲ့မပြောဦးနဲ့မုံတီဦးရဒါကတော့ကိုယ်တိုင်လောက်ထားတဲ့စီကျက်ကိုတဲလေးတော့ကောလုံးလောက်ထည့်လိုက်မယ်ဒါကတော့ငရုတ်တီမုတ်ကိုယ်တိုင်လောထားတဲ့ငရုတ်တီမုတ်ပါရှင်စားရပြီအလုံးလည်းမအားဘူးဆိုတော့ဒီအသေးလေးတို့ရေရှုပ်တယ်ကောလုံးလောက်ထည့်လိုက်လာမုံတီလာစားအရွက်လေးနဲ့ထဲလိုက်မယ်ဒါကတော့ဇီယာနော်အသေးလေးနော်ဇီယာကလည်းကြည်ရ20ဘူးတဲ့မမတစ်လုံးစားပဲရှိတယ်အသေးလေးတို့နန်းပြေမထဲတော့ဘူးအသေးလေးဇီယာထဲ့တယ်ဒီတစ်ခေါက်ကတော့မမတို့ဘက်မှာဆိုရင်ကရင်ပြည်နယ်ဘက်မှာဆိုရင်ဒါတွေကမုံတီပဲခေါ်တယ်နော်အသေးလေးနော်တချို့ဒေသတွေတချို့နေရာတွေကတော့ဘလို့ခေါ်လေတော့မမသိဘူးနော်မမတို့ဘက်မှာဆိုရင်မမတို့ကကရင်ပြည်နယ်မှာဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့လို့အသေးလေးမုံတီလို့ပဲခေါ်တယ်မုံတီအရန်ကြိုက်တာအခုသေးလေးတို့သိလားပေဒီလေအသေးလေးတို့ကြီးပွားနေပြီဝယ်ထားတာတော်တော်ကြာပြီဆိုတော့လေว่ามีสูตรแต่ปีเราสาวลงมาเก่าเนาะบุญเนาะเปตีอะมงที่สาแต่เปตีจิมาแบบสาวเขาเนี่ยต่อบีว่าเดี๋ยวสูตรเนาะและสีปีวาบีเนาะแต่ดีดูเนาะโอ้โหอายีอะให้เราเนี่ยแต่ดีดูอยู่สะดุยดีจ้านี่เด็กเนี่ยแล้วอ่านเลยอ่านมงตีอยู่มั้งมึงเนี่ยอ่านมงตีนี่มาปูมึงอยู่อายีดีให้เรามาที่เด็กไปจังหวัดแต่ดีดูนั่นเนี่ยต้องไล่ไหมမုံဒီစားတဲ့အဲ့လိုမျိုးစားတာနော်တဲဒီတို့နော်လက်နဲ့ပဲစားတဲ့တဲဒီတို့အဲ့ဒါမှအရသာရှိတယ်ဇွန်နဲ့စားတာတကယ်ပြောတာအရသာလုံးဝမတွေ့ဘူးကိုကတော့သူ့တောင်တာမို့လို့လားမသိဘူးမုံဒီစားပြီးဆိုရင်လည်းအများကြီးစားတဲ့တဲဒီလက်နဲ့ပဲစားတယ်ပြောထားမယ်နော်ဂျွန်မယ်ဆိုရင်မကြည့်နဲ့နော်အတဲလေးတို့နော်တကယ်စားလို့တကယ်ကျင်တာနော်အတဲလေးတို့နော်ဗီဒီယိုဒီဖြတ်ခြင်းမရှိဘူးညက်ခြင်းမရှိဘူးနော်အတဲလေးတို့နော်ဒါမမပုံမှန်ပဲဒါမုံကြီးစားခြင်းပုံမှန်ပဲအသေးလေးတို့မစားရတော့တော်ကြာဆိုတော့လေအသေးလေးလောက်မယ်လို့တော့မချင်နဲ့အသေးလေးတို့အိုးမူတီရလည်းအချောင်းသေးတယ်ကောင်းညာရှယ်မုံတီစားတဲ့လေတဲလေးတို့ရအကြော်ပါမမကြိုက်ဘူးနော်တကယ်ပြောတာအကြော်ပါလုံးဝမကြိုက်ဘူးတမျိုးတယူပဲတဲလေးတို့ကောင်းလိုက်တာလာမတီ
俺爸都是没得娘了呢。ဆိုင်မှာဆိုရင်လေတဲလေးတပွဲရလေမမတလောက်စားပဲရှိတယ်အဲ့ဒါကြောင့်တီးတဲ့အကြီးဝယ်လိုက်တယ်ကိုတဲလေးတို့你这回တခါနဲ့ပြောမယ်နော်ဒီဗီဒီယိုကကိုပါတာကိုရိုက်တယ်ကြိုက်ပေးတဲ့လူလည်းမရှိဘူးဆက်ပေးတဲ့လူလည်းမရှိဘူးညက်ပေးတဲ့လူလည်းမရှိဘူးနော်တဲလေးနော်လက်ဆက်ဆက်တင်တယ်လက်ဆက်ဆက်တင်တယ်တဲလေးကြည့်လို့အဆင်ပြေမှာပဲကြည့်ပါကြည့်လို့အဆင်မပြေဘူးဆိုရင်နောက်ဆက်ပြစ်မယ်ဆိုရင်မကြည့်ပါနဲ့ကြော်သွားပါဘသူ့ဟိုမှာနော်တဲလေးနော်စိတ်ချိခိုက်အောင်မလုပ်ဘူးနော်အပေါ်လည်းမလုပ်တယ်လို့ဟန်ဆောင်လည်းမတက်ဘူးတဲလေးပြင်ပန်းနဲ့အဲ့လိုမျိုးအလုပ်တွေလုံးတောင်းကောင်းတယ်ကွယ်哎呀，高了！စားတော့ကုန်တော့မယ်တဲလေးတို့ဘာရလေခုမှပဲရောက်တယ်တကယ်ပြောလားဘိုက်ကလည်းစားတယ်မစားရတဲ့တော်တော်ကြာဆိုတော့လေတဲလေးရေကောင်းမကောင်း